ညင်တော်ဖျက်ကိုလက်ခုပ်တီးလက်အော်ဟိလက်ပြန်လက်ကြိုးဆိုပေးရအောင်ဟာလေလုယာဟာလေလုယာကိုဗေနာမိတ်ဆွေပြောရအောင်ဒီနေ့သင်ကိုတန်ရှင်သောဝိညာဉ်တော်အထူးတော်ထီးမဲ့နေဖြစ်တယ်လို့ပြောရအောင်ဟာလေလုယာတခါမှမမြင်မတွေ့ကြုံဘူးတဲ့မျက်မှောက်တော်အသက်ကိုခံစားမဲ့နေဖြစ်တယ်ဟာလေလုယာအဲ့ဒီဝိညာဉ်တော်ဖျက်ကိုလက်ခုပ်တီးလက်အော်ဟိလက်ကြိုးဆိုကြရအောင်ဟာလေလုယာအာမင်ချီးမွမ်းရအောင်ဖြစ်တယ်ဟာလေလုယာ
Hallelujah, Lord, tiens son Dieu, tu as 1, 2, 3. Hallelujah. Amen, ce chimoya. Yeah.
Yeah.
move. Alors les miens, miens les winnie no go to soya. In any winnie no piate, namale, and I yare go pimp ya bay, and we pity. The shino winnie no say that you Samyone. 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 Amen. Hallelujah. Y'all see that y'all come to pay by saying.